မကိုဗစ်ကနဲ့စပြီးတော့ဆရာလေးကိုဗစ်စဝင်နေတာလုံးဝဆရာလေးဆုံးကထွက်လို့မရဘာကြီးအဲ့လောက်တိတ်မများဘူး40ကျော်တော့ပဲရှိတော့ကမထွက်ရတဲ့ခါကျဆန်းလေးတော်လေးခက်ခဲသွားတယ်အာယုံကိုဆရာလေးတို့အာယုံ4 5 6ရက်လောက်ကအာယုံစံပြုတ်ဖုံးပြရတာပါနော်ဒီကစားဝတ်နေရေးကိုပဲပါနော်ဒုတိယကိုပဲကြာနည်းနည်းဆရာလေးတွေဖျားတာနာပိုများတယ်အဓိကဆေးတွေရတော့ဆေးရတော့လုံးဝတဲတန်ရှားရတာပေါ့ဆေးတွေမပြတ်မပြော့ဝယ်ထားတယ်ဒီဆိုကကျမရတော့ဒီတိုင်းမှာပဲကျောင်းမှာပဲဖြစ်တဲ့ခါကျအပြင်ကိုတော့မထွက်ဖြစ်ဘူးပေါ့အားခက်ခဲတဲ့ခါကျတော့တော်တော်လေးရင်းနေတဲ့ကျောင်းမယ်တော်ကြီးပေါ့ဒါခက်ခဲဘလို့မှမလုံလောက်တော့ဆေးဒီဆေးဝါးကအစားဒီဆန်ဆုံးတာကိစ္စစမပြေဘူးဆန်ကျောင်းတက္ကမိုင်မယ်တော်ကြီးကိုတော့ဖုံးဆက်တယ်မေတော်ကြီးဆရာလူမဒီလိုခက်ခဲရရှိနေပြီအဲ့ဒါဘလို့နည်းနဲ့ဖြည့်ချင်းအဲ့ဒါသူကလို့စိတ်မီတလောက်တော့ကမိုင်းမေတော်ကြီးအကြောင်းဘာလို့သူကိုယ်တိုင်တော့မလာဘူးကားဓမ္မတူတော့လှုပ်လိုက်တာအဲ့လိုလာပြီးတော့ဆောင်းလျှောက်ပေးတာတော့လူဝေချင်းရဲ့ပုံမှန်မရှိဘူးလူလဲဆိုတော့သူတို့လည်းအဆင်မပြေကြတော့လူတွေလည်းသူတို့ရသလောက်သူတို့အပ်တယ်ဆယ်တော့အဲ့ဒါကိုကြည့်ပြီးတော့မှကားကိုပြန်ပြီးသူတို့မဘိုးအဲ့လိုပေါ့အကုန်ပြန်လောက်ရတာဒီရက်ပဲတခါကြီးရဲ့စားဝတ်နေမီတာကအကုန်လုံးဒီထဲရဆယ်လို့စံခံသွားတာလေးလည်းပဲပြန်ဖြည့်ရှင်းရတာလေသူတို့ရဲ့ပညာရေးသူတို့ရဲ့ထိဖနက်ကစားဒီထဲရပဲဆက်ပြအသုံးဆောင်နေမှန်တယ်များဒီထဲရပဲအကုန်လုံးပြန်ပြီးတော့ဒါလေးကိုပြန်ပြီးတော့ခွဲစိတ်ပဲဒါလေးကိုပြန်ပြီးတော့စိတ်ပြန်ပြီးတော့လုံးရတာပေါ့နော်ပစ္စည်းအတိဒေသနန္ဒရိယသမန္တပဋ္ဌာမေဝရုဇ္ဇကယတောရုတတုပစ္စည်းအတိဒေသနန္ဒရိယသမန္တပဋ္ဌာမေဝရုယောဂကိရှင်ကျမ်းမာခြင်းကျုံတာပစ္စည်းအတိဒေသနန္ဒရိယသမန္တပဋ္ဌာမေဝရုဟုတ်ဒေသတွေတော့စုံပါတယ်ရှင်ရှမ်းပြည်မြောက်ပိုင်းမိုင်းရော်ဘက်ကလည်းပါတယ်နောက်ပြီးတော့အောင်ပန်းမြို့နောင်ရဲရွာဘက်ကဓနုတွေလည်းပါပါတယ်ရှင်ဆယ်လေးတို့ကိုနိုင်ကလည်းဆယ်လေးတို့ကလည်းတိုင်းသားတွေပါတယ်ရှမ်းပလောင်နမဆန်ဘက်ကပါရှင်ဟုတ်ဒီမှာတိုင်းသားတွေရှမ်းရင်ပလောင်ရင်ဓနုရယ်တိုင်းသား၃စုပေါ့ဆယ်လေးတို့ပေါင်းနေကြပါရှင်ခုနေတော့ဆယ်လေးတို့ကသူတို့ရဲ့စိုးတဲ့ဒေတာဘောင်းဆောင်ကလာတာဆိုတော့ဇယက်ကလည်းစုံတာပေါ့လေသူတို့စိုးတဲ့တန်းလည်းခါမှာပေါ့ကောင်းတဲ့တန်းလည်းဆယ်လေးတို့ဆန်ရပါတယ်ဟုတ်ဝမောလုနန္ဒနံဘောဇာနိဘောဓနာသာဧဝနာယနာဝဧဝရိယရိဘောဇာနတောဘောဓာနိဝေဘောဓာဘောဓာနံတရိယပရမဣရိနရိကပိတယော